မယ်ရီယွတ်ကနောက်ဘူးယုတ်ကြီးနဲ့အဲလစ်ဘတ်ကိုကြံစီနေပြီးဖင်လန်ကြီးရဲ့အတွက်ဒိုင်ယာနေကချိန်မောင်းနေရပါတယ်တခြားတစ်ဖက်မှာတော့မင်းသမီးဘရိုနီကသူမရဲ့ညီမဖြစ်သူအဲလစ်ဘတ်ကိုရှာဖွေဖို့တဲ့ဖွဲတော်ချင်းမရဘိုင်တယ်မျိုးတွေကိုရောက်ရှိနေပါတယ်သူမဟာဂရီယာမိုးနဲ့တူအဲလစ်ဘတ်ကိုအသေးအံရှာဖွေနေပြီးဒိုင်ယာနဲ့ဂီဒီယွန်တူကြီးကိုစူကြီးအဖြစ်ကြီးမြင့်မယ်ဆိုတာကလည်းထဲလူကြီးတွေရဲ့7 deadly sin ကိုထောင်ပန်းမှုအကြံစီသက်သက်သာဖြစ်နေခဲ့ပါတယ်ဒီလိုနဲ့ဒိုင်ယာနဲ့ဟိုလီနဲ့ဟောင်သာတို့ရဲ့ပွဲစဉ်စတင်ခဲ့ပါတယ်ဟောင်သာကဒိုင်ယာနဲ့အင်ဂျီတီပြုတ်နေအောင်သတိပေးလိုက်ပြီးတောက်တလွဲတိုင်ကဒါကိုလူကြီးလူကောင်ဆန်းကြောင့်ဆိုချီးမိုးနေတဲ့အတွက်ပရိသတ်ရဲ့လောင်ပြောမှုကိုခံနေရကဟောင်စာလည်းရှက်ရှက်နဲ့သူအောင်ဆိုင်တိုက်လို့များကြောင်းပြောပြလိုက်ပါတယ်ဒိုင်ယာနဲ့လည်းကြက်သီးတက်ပေးလိုက်ပြီးတိုက်ပွဲစတင်ခဲ့ပါတယ်ဟောင်သာကရိုက်သီဒိုနယ်တို့နဲ့တိုက်စစ်ဖွင့်လိုက်ပြီးဒိုင်ယာနဲ့ကရှောက်ရှားနေရပါတယ်ဒီမိုနဲ့စွမ်းရင်ကိုအသုံးပြုပြီးဒိုင်ယာနဲ့ကိုကောင်းကင်ပေါ်လွတ်တက်သွားအောင်လှုပ်လိုက်ပါတယ်ဟောင်သာကတော့သူနိုင်ပြီလို့ထင်မှတ်ပြီးကျင်းနေနေပေမဲ့ဒိုင်ယာနဲ့ကရုတ်တရက်ဆိုလို့သူမရဲ့ heavy metal ကိုအသုံးပြုပြီးသူမခန္ဓာကိုယ်ကိုတမ်မလီလိုမာကျော်လေးလံအောင်ပြောင်းလဲလိုက်ကဟောင်သားရဲ့မုန်တိုင်းကိုဖြိုခွင်းမောက်သိလိုက်ပြီးအနိုင်ရရှိသွားပါတယ်။ဒိုင်ယာနေကရှုံးနေသွားရင်ဟောင်စားတန်သွားကသူမဒီလိုလုပ်ဖို့မရည်ရကြောင်းတောင်းပန်ပြီးတယောက်နဲ့တယောက်အထာဝရပေးနေတဲ့အတွက်ခမရတို့လိုပဲတစ်ဖက်သက်ကြိုက်နေရတဲ့ကင်းကတဝင်းတို့ကဒိုင်ယာနေကိုဟောင်သားနဲ့ဝူးဝေးနေဖို့လမ်းအော်နေပါတယ်